ဟယ်လိုအားလုံးပဲမင်္ဂလာနဲ့နေခင်ပါရှင်အဲဒီနေ့ကတော့အငုံကအစောကြီးနိုးနေတယ်အဲဘာလို့လဲဆိုတော့အငုံတို့လမ်းထဲမှာကဖုန်ကြီးတန်းရှည်ဒီတင်းင်းလာတောက်ချာဆိုရင်ကြွလိမ့်ရှည်ပေါ့နော်အဲ့တော့ဒီဖုန်ဖုန်တွေကိုဟိုလောင်းဖို့အတွက်ပေါ့နော်စုံဟင်းတွေကိုမိမိချက်တာကိုလည်းငွားကူနေရငုံကူလိုက်လဲချက်မယ်ပေါ့နော်ဆိုတော့ဒီ vlog လေးကိုဟိုဆက်ပြီးတော့ကြည့်ပေးကြပါအောင်ရှင်ဘုံတို့ဒီနေ့လောင်းမယ်စုံဟင်းလေးကတော့ဝတာဟင်းလေးပေါ့နော်ရင်ဆုံးဝတားကိုအနီတော်လေးတွေတုံးထားပါမယ်ရှင်တုံးညိနေလင်းချက်တန်နဲ့ညီတေရွာလုံးစနီကွတ်တူစီစီရင်ရင်စွန်နာချက်ရအလောက်ခွင်းကိုစင်းရအိုးကွတ်တမစီညာညာကြာပြေရွာကြငါခြေသည်လမ်းတတလုံးအင်းညာဒါရစွာထွက်လို့ညာပြန်ပေါ်သားလေးတွေလည်းတုံးပြီးဆိုတော့ရတာပြင်ထင်တယ်ပေါ့နော်အရင်ဆုံးစလုံးတစ်စုံထည့်ပါမယ်ပြင်တော့စာမင်းတွေထည့်ပါမယ်ရှင်ပြန်ရင်ငုံတော့ငါးသားမုံနဲ့တုံးတဲ့အတွက်ငါးသားမုံတစ်စုံထည့်ပါမယ်ပြန်တော့ကြာညွတ်ပြီးသမင်းစားစုံလေးနဲ့တစ်စုံထည့်ပါမယ်ရှင်တေရွာလုံးစင်းမီကွတ်တို့စီစီနီပြန်တော့ဖေးငယ်ရာကြီးတစ်စုံထည့်ပါမယ်ရှင်ပြန်တော့လက်နဲ့တမအောင်လုပ်ပါမယ်ရွာကြောင်းမှာခြေစည်းနှံတတော်လုံးဟိုင်းညာဒါရစွာထွက်လို့လာပြန်ချက်ပြေးရှိလာပါနဲ့အလုံးနေပြီဆိုရင်တော့အရသာလေးဝင်သွားအောင်ခဏလုံးမှတ်ထားပါမယ်ရှင်မှတ်ထားတဲ့အချိန်မှာစီလေးပူလာအောင်ပြန်ထားလိုက်ပါမယ်စီလူလာပြီဆိုရတဲ့ချက်တွေကိုစတင်ပါမယ်ရှင်ချက်သွန်နီကိုနီရဲလာတဲ့ဒီဆောင်ပါမယ်ချက်သွန်နီနီလာပြီဆိုတာနဲ့ချက်သွန်မြူထောင်းထားတာလေးရဲ့ကရဝီးရလေးကိုထည့်လိုက်ပါမယ်ကရဝီးရလေးကတော့မွေးဖို့အတွက်လည်းထည့်တာပါဆောက်မွေးလိုက်ပါမယ်ပြီးရင်တော့ဝတားနီကနာနှက်ထားတာလေးတွေကိုထည့်ပါမယ်ရှင်ထည့်ပြီးဆိုရင်တော့ဝတားရဲ့ချက်သွန်နီရဲ့ချက်သွန်မြူရဲ့ကိုတမားအောင်ပြန်ပြီးလုံးပါမယ်ရှင်ဘုလုံးပြီးတော့ရေလေးထည့်ပြီးတော့နာတဲထားလိုက်ပါမယ်ရှင်အသားလေးတွေလိုရထိဆောင်ပါမယ်ဖဲဆောင်နေတဲ့အချိန်မှာတော့ဆုံးလေးကုထားပါမယ်ရှင်ဆုံးကတော့ဒီချက်ထားတဲ့ဒီတအိုးလုံးလောင်းပါပေါ့နော်အဲဆုံးလေးကုပါမယ်ရရပါပြီရှင်အဆုံးဟင်းကတော့ဆုံးကြိုင်လေးကိုထည့်ပါပေါ့နော်ပရီပဟိတံပရာဟိတံသူတော်ရရဲ့အကျိုးကိုဆောင်ရွက်ကြခြင်းသည်ပရာဟိတံလုံငန်းကိုခေါ်သည်ပါတာရေလူမှုရေးများမထမ်းအများငုံရဲ့မနက်ခင်းလေးမှာကုထူယူရာလေးကိုငုံသေးလေးတွေကို
ဟိုတာရုခေါ်စီခြင်းနဲ့အနေနဲ့ဒီ vlog လေးကိုရိုက်လိုက်တာပါအခုလိုအားပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်တဲ့ vlog တွေမှာပြန်တွေ့မယ်နော်အားလုံးပဲတက်တာ